ပြည်သူတွေအားလုံးပဲမင်္ဂလာပါဗျာကဲဒီနေ့မှာတော့သတင်းတွေထွက်ခဲ့တဲ့အချိန်ပဲကယ်ရီမင်းသားကြောင့်နေတူကတော့ပြည်သူတွေအားလုံးကိုစပရိုက်အကြီးကြီးတိုက်ခဲ့ပါပြီအတူရဲ့မွေးရမြေရခိုင်ပြည်နယ်မန်အောင်မြို့ရဲ့ချစ်သူနယ်သူဒီနေ့မှာတော့ကိုနေတို့ဟာရွှေလက်တွဲလိုက်ပြီဖြစ်ပါတယ် နေတို့ရဲ့မင်္ဂလာသတင်းတွေကတော့ဒီနေ့မှာ Facebook တခွင်လုံးကိုပြန့်နှံ့သွားခဲ့ပြီးအခုမှသိခဲ့ရပြည်သက်တော်တော်များများကလည်းအားအားသင်ခဲ့ရပါတယ်။အဲနေတို့ရဲ့အမာခံဖန်တွေပြည်သက်တွေကိုယ်တိုင်လည်းဒီသတင်းတွေအအောင်ဝန်းသာခဲ့ကြပြီးမင်္ဂလာစုမုံကောင်းတွေတောင်းပေးခဲ့တာကိုလည်းတွေ့ရပါတယ်။အဲချုပ်ပြည်သက်တွေကတော့သိကြကြပါဗောလေ။နေတို့ရဲ့မင်္ဂလာဦးစွန်ကျွေးကိုတော့ရန်ကုန်မြို့တာကိရမြို့န
ြစ်ပြီးမီဒီယာရင်းနဲ့အခြားပြည်မဧည့်သည်တွေကတော့ဖိတ်ကြားခဲ့ခြင်းမရှိဘူးလို့သိရပါတယ်ပါပြပြလူပြကြီးဘွားကိုအဆုံးသတ်ပြီးအိမ်တော်တဲ့ဘွားကိုခုပြောင်းသွားတဲ့အကယ်ဒမီသားနေတို့တယောက်ချစ်တဲ့သူနဲ့တူနှစ်ပေါင်းများစွာတိုင်အောင်ရတုဆက်ဆက်ရွှေလက်တွဲမြဲမြဲခိုင်ကြပါစေလို့စန်းနေမီဒီယာကနေစုမုံတောင်းပေးလိုက်ရပါတယ်ဗျာ။